အားလုံးပဲမင်္ဂလာပါ AZ Technology မှာပြန်လည်ကြိုဆိုလိုက်ပါတယ်ကျွန်တော်တို့ဒီနေ့လေ့လာရမယ့်သင်ခန်းစာလေးကတော့ Microsoft Word သင်ခန်းစာတစ်ခုဖြစ်တဲ့ Portrait နဲ့ရထားတဲ့စာမျက်နှာတွေအများကြီးတွေမှာကိုကြိုက်တဲ့စာမျက်နှာကိုပဲရွေးပြီးတော့ landscape ပြောင်းလို့ရမယ့်နည်းလမ်းလေးကိုမျှဝေသွားမှာဖြစ်ပါတယ်။ Okay ဒီမှာဆိုရင်ကျွန်တော်တို့ file လေးတစ် file ကိုဖွင့်လိုက်မယ်ဒီ file လေးမှာဆိုရင် Portrait နဲ့ရိုက်ထားတဲ့စာမျက်နှာတွေပဲပေါ့နော်။ Okay ဒါလေးတွေကျွန်တော်တို့ကစာမျက်နှာရဲ့အကုန်လုံးမြင်ကျင်တယ်ဆိုရင်ကျွန်တော် view ထဲဝင်လိုက်မယ်မီနူတက်ထဲက view တွေကိုကျွန်တော်ဝင်လိုက်မယ်နော်ဝင်မှုရရင်ကျွန်တော်ဒီနေရာမှာ multiple page ဆိုတော့ကျွန်တော်ရွေးလိုက်မယ်နော် Okay multiple page ဆိုတော့ရွေးလိုက်မယ်ဆိုရင်ကျွန်တော်စာမျက်နှာတွေအကုန်လုံးကိုဒီလိုမျိုးမြင်ခွင့်ကျဲကြည့်လို့ရပါပြီပေါ့နော်ဥပမာအနေနဲ့ကျွန်တော်ဒီစာမျက်နှာနှစ်ကို landscape ပြောင်းကြည့်မယ်ပေါ့နော်အဲ့တော့ကျွန်တော်ကပုံမှန်တိုင်းပြောင်းမယ်ဆိုရင်ကျွန်တော်ဒီမှာ click ထောက်မယ်ပြီးသွားရင်ကျွန်တော်ဒီမှာ layout တက်ထဲဝင်မယ် layout တက်ထဲဝင်ပြီးရင်ကျွန်တော်ဒီမှာ orientation ဆိုတာရှိရပါတော့ Okay ဒီနေရာလေးမှာ orientation ဆိုတာရှိရအဲ့တော့ကျွန်တော်ဝင်လိုက်မယ်ပြီးကျွန်တော်ဒီမှာ landscape ကိုပြောင်းကြည့်လိုက် Okay ဒါဆိုရင်ကျွန်တော်စာမျက်နှာကြီးအကုန်လုံး landscape ပြောင်းသွားတာကိုကျွန်တော်တွေ့ရမှာနော် Okay ကျွန်တော်ကဒီစာမျက်နှာကြီးအကုန်လုံး landscape မပြောင်းခြင်းဘူးစာမျက်နှာတစ်ရွက်တည်းကိုပဲ landscape ပြောင်းခြင်းတယ်ပေါ့နော်ဥပမာကျွန်တော်ကစာမျက်နှာနှစ်ကိုပဲ landscape ပြောင်းခြင်းတယ်အဲ့တော့ကျွန်တော်ဒီမှာ portrait ပြန်ပြောင်းလိုက်မယ်နော် Okay portrait ပြန်ပြောင်းလိုက်မယ်ကျွန်တော်ဒီစာမျက်နှာနှစ်ကိုပဲ landscape ပြောင်းခြင်းတယ်ပေါ့နော်နောက်တစ်ခုကျွန်တော်ဒီစာမျက်နှာနှစ်ထဲမှာကျွန်တော်ဒီစာသားလေးတွေကိုပဲ landscape ပြောင်းခြင်းတယ်ပေါ့နော်ဒီ content ကိုကျွန်တော်တည်တံ့စာမျက်နှာတစ်ခုဖြစ်ထားခြင်းတယ်အဲ့တော့ကျွန်တော်တို့ကဘယ်လိုလုပ်မလဲဆိုတော့ကျွန်တော်ပထမဆုံး session break ခွဲလိုက်မယ်ပေါ့နော်အဲ့တော့ကျွန်တော်ဒီမှာ home တက်ထဲကိုကျွန်တော်ဝင်လိုက်မယ်ပြီးတော့ကျွန်တော်ဒီနေရာလေးမှာ hidden formatting option ဆိုတာရှိရပါတော့ဒါလေးကိုကျွန်တော်နှိပ်လိုက်မယ်နော် Okay နှိပ်လိုက်မယ်ဆိုရင်ကျွန်တော်ဒါမျိုးလေးပေါ်လာပြီပေါ့နော်ကျွန်တော်ပထမဆုံးအနေနဲ့ session break ခွဲမယ်ပေါ့နော်ကျွန်တော်ဒီစာသားတွေကိုကျွန်တော်တည်တံ့ session ထားလိုက်မယ်ကျွန်တော်ဒီ landscape ပြောင်းမဲ့စာသားတွေကိုပဲကျွန်တော်တည်တံ့ session ထားလိုက်မယ်ပေါ့နော်အဲ့တော့ကျွန်တော်တို့ဒီမှာပုံမှန်တိုင်းဆိုရင်ကျွန်တော်ဒီ session တွေအကုန်လုံးပေါင်းနေပါတော့ဒီ file တစ်ခုလုံးမှာ session တစ်ခုတည်းပေါ့နော်ဒီထဲမှာကျွန်တော်ဒီစာသားလေးကိုပဲ session တည်တံ့တစ်ခုထားခြင်းတယ်ပေါ့နော်ပထမဆုံးနေနဲ့ကျွန်တော်ဒီဘက်ကစာသားနဲ့ဒီဘက်ကစာသားကိုကျွန်တော် session ခွဲလိုက်မယ်အဲ့တော့ကျွန်တော်ကဒီမှာဒီထိပ်ဆုံးမှာကျွန်တော် click ထားလိုက်မယ်နော်ကျွန်တော်ဒီကနေစပြီး session ခွဲမှာဖြစ်တဲ့အတွက်ဒီထိပ်ဆုံးမှာကာစာထားလိုက်မယ်ပြီးတော့ကျွန်တော်က layout တက်ထဲကိုကျွန်တော်ဝင်လိုက်မယ်နော်မီနူဘာတွေက layout တက်ထဲကိုဝင်လိုက်မယ်ပြီးတော့ကျွန်တော်ဒီနေရာမှာ break ဆိုတာရှိရပါတော့အဲ break ထဲကိုကျွန်တော်ဝင်လိုက်မယ်ပြီးတော့ကျွန်တော် name page ဆိုတာကျွန်တော်နှိပ်လိုက်မယ်နော် name page ဆိုတာနှိပ်လိုက်မယ် name page ဆိုတာနှိပ်လိုက်မယ်ဆိုရင်ကျွန်တော်ဒီအောက်လေးမှာ session break name page ဆိုတာပေါ်လာပြီပေါ့နော်အဲ့တော့ကျွန်တော်ဒီမှာ session ခွဲသွားပြီပေါ့နော်1 session ဒီဘက်ကကျွန်တော်2 session ဖြစ်သွားပြီပေါ့နော်နောက်တစ်ခုကကျွန်တော်ဒီအောက်ကစာသားလေးလည်းကျွန်တော် session ခွဲမယ်ဒီ corner ကိုကျွန်တော်နောက်ထပ် session တစ်ခုပို့လိုက်မယ်ပေါ့နော်အဲ့တော့ကျွန်တော်ကဒီမှာဒီ corner ရဲ့ရှေ့မှာကျွန်တော်ကာစာထောက်လိုက်မယ်နော်ဒီစာသားနဲ့ဒီစာသားကိုကျွန်တော် session ခွဲမှာဖြစ်တဲ့အတွက်ကျွန်တော်ဒီ corner ရှေ့မှာကာစာထောက်လိုက်မယ်ပြီးတော့ရင်တုံးတဲ့ night break ထဲဝင်လိုက်မယ်ပြီးကျွန်တော် name page ဆိုတာနှိပ်လိုက်မယ် Okay ဒီမှာဆိုရင်ကျွန်တော်တို့ session break name page ဆိုတာပေါ်သွားပြီပေါ့နော်ဒါဆိုရင်ကျွန်တော်တို့ကဒီစာသားလေးကတည်တံ့ session ဖြစ်သွားပြီပေါ့နော် Okay ဒါဆိုရင်ကျွန်တော်1 session ဒါ2 session ဒါ3 session ပေါ့နော်ဒီကနေပြီးတော့ကျွန်တော်ဒီအောက်ဒီနောက်ဆုံးထိကကျွန်တော်3 session ပေါ့နော်ဒီအောက်မှာလည်းကျွန်တော်နောက်ထပ် session တွေထပ်ခွဲလို့ရတယ်ပေါ့နော်ကျွန်တော်ကဒီမှာဒီစာသားလေးကိုပဲ landscape ပြောင်းမှာဖြစ်တဲ့အတွက်ဒီစာသားလေးကိုတည်တံ့ session တွေနဲ့ကျွန်တော်ထားလိုက်တာပေါ့နော် Okay အဲ့တော့မှကျွန်တော်ကဒီစာမျက်နှာလေးကိုကျွန်တော်က landscape ပြောင်းမှာပေါ့နော်အဲ့တော့ကျွန်တော်ဒီမှာ orientation နဲ့ဝင်လိုက်မယ် Okay နော် orientation နဲ့ဝင်ပြီးတော့ကျွန်တော် landscape ဆိုတာနှိပ်ကြည့်လိုက် Okay ဒီမှာဆိုရင်ကျွန်တော်တို့ဒီစာမျက်နှာနှစ်တစ်ခုပဲ landscape ပြောင်းသွားတာကိုကျွန်တော်တို့တွေ့ရမှာနော် Okay ဒီဘက်တွေကျွန်တော်လိုက်မပြောင်းတော့ဘူးပေါ့နော်ဒီလိုမျိုးနည်းနဲ့ကျွန်တော်တို့ landscape ပြောင်းခြင်းတဲ့စာမျက်နှာတွေကိုတည်တံ့ရွေးပြီးတော့ landscape ပြောင်းလို့ရတယ်ပေါ့နော်ဒီအောက်ဆုံးကကျွန်တော် section break name page ဆိုတာကျွန်တော် section ကွဲသွားတာကိုပြောချင်တာပေါ့နော်ကျွန်တော်ဒီမှာစာသားတွေပါနေလို့ပေါ့နော်စာသားတွေမပါဘဲနဲ့ကျွန်တော်ဒီစာမျက်နှာအလွတ်တွေပဲဆိုတော့ကျွန်တော်အလွယ်တကူ landscape ပြောင်းလို့ရတယ်ပေါ့နော်ဒီလိုမျိုးစာသားတွေပါတယ်ဆိုရင်တော့ကျွန်တော်အခုပြပြနီလန်းလေးနဲ့ section break တွေခွဲပြီးတော့ကို landscape ပြောင်းခြင်းတဲ့စာမျက်နှာတွေပဲရွေးပြီးတော့ landscape ပြောင်းလို့ရတယ်ပေါ့နော်ဒါတော့ကျွန်တော်တချို့တွေဇာတ်ကွက်တွေရွေးတည်တံ့ landscape ပြောင်းတယ်ပုံတွေရွေးတည်တံ့ landscape ပြောင်းတယ်ပေါ့နော်အဲ့လိုမျိုးပြောင်းခြင်းနဲ့ဆိုရင်ကျွန်တော်အခုပြပြနီလန်းလေးနဲ့အလွယ်တကူ landscape ပြောင်းလို့ရတယ်ပေါ့နော်အဲ့တော့ကျွန်တော်ဒီအောက်မှာဒီစာမျက်နှာလေးကိုကျွန်တော် landscape ပြောင်းကြည့်မှာပေါ့နော် Okay ကျွန်တော်အခုထောက်ပြထားတဲ့စာမျက်နှာလေးကို landscape ပြောင်းကြည့်မယ်ဒီရက်မှာကျွန်တော်ကဒီစာသားလေးကိုပဲရွေးပြီးတော့ landscape ပြောင်းမယ်ပေါ့နော်အခုကျွန်တော် selection ပေးထားတဲ့စာသားလေးကိုပဲရွေးပြီးတော့ landscape ပြောင်းကြည့်မယ်အဲ့တော့ကျွန်တော်တို့ session break ခွဲမှာပေါ့နော်ပထမဆုံးအနေနဲ့ကျွန်တော်ဒီစာသားနဲ့ Okay ဒီ content စာသားနဲ့ session break အရင်ခွဲရမှာပေါ့နော်ဒီစာသားရဲ့ရှေ့မှာကာစာထောက်လိုက်မယ်ဒီစာမျက်နှာရဲ့ရှေ့ဆုံးမှာကာစာထောက်လိုက်မယ်ပေါ့နော်ကာစာထောက်ပြီးရင်ကျွန်တော်တို့ကထုံးစံတိုင်း break ထဲဝင်လိုက်မယ် name page ဆိုတော့ကျွန်တော်နှိပ်လိုက်မယ်ဒါဆိုရင်ကျွန်တော်ဒီ content အောက်မှာ
session break နေပြီဆိုတော့ပေါ်သွားပြီပေါ့နော်ဒီ content စာမျက်နှာရဲ့အောက်ဆုံးမှာ session break နေပြီဆိုပြီးပေါ်သွားပြီပြီးတော့ကျွန်တော်တို့ကဒီစာသားလေးကိုပဲယူပြီးတော့ landscape ပြောင်းမှာဖြစ်တဲ့အတွက်ကျွန်တော်တို့ဒီကနေစပြီးတော့ကာစာထောက်မှာပေါ့နော်ဒီစာသားတွေကိုကျွန်တော်နောက်ထပ်စာမျက်နှာကိုပို့မယ်အဲ့တော့ကျွန်တော်တို့ဒီစာသားတွေရဲ့ရှေ့မှာကာစာထောက်မယ်ပြီးတော့ရင် break နေပြီဆိုတာနေလိုက်โอเคဒီမှာဆိုရင်ကျွန်တော်တို့ဒီစာသားတွေကနောက်ထပ်စာမျက်နှာတစ်ခုရောက်သွားပြီဒီမှာကျွန်တော်တို့အန်တာခောက်ကြည့်လိုက်မယ်โอเคဒီမှာဆိုရင် session break နေပြီဆိုပြီးတော့ပေါ်လာပြီပေါ့နော်ဒါဆိုရင် session ကွဲသွားပြီအဲ့တော့မှကျွန်တော်တို့ဒီစာမျက်နှာကိုပဲရွေးပြီးတော့ landscape ပြောင်းကြည့်မယ်အဲ့တော့ကျွန်တော်တို့ orientation နဲ့ဝင်လိုက်မယ်ပြီးရင်ကျွန်တော် landscape ဆိုတာနေလိုက်မယ်โอเคဒီမှာဆိုရင်ဒီစာမျက်နှာပဲရွေးပြီးတော့ landscape ပြောင်းလာတာကိုကျွန်တော်တို့တွေ့ရမယ်နော်โอเคဒီလိုနီးလိုက်နဲ့ကို landscape ပြောင်းခြင်းတဲ့စာမျက်နှာတွေကိုအလိုတကူပြောင်းလို့ရတယ်ပေါ့နော်ဒီစာမျက်နှာလေးလည်းကျွန်တော်တို့ဒီတိုင်းပဲ landscape ပြောင်းကြည့်မယ်အဲ့တော့ကျွန်တော်တို့ဒီမှာဒီစာသားလေးပဲရွေးပြီးတော့ landscape ပြောင်းမှာပေါ့နော် landscape ပြောင်းမယ်ဆိုရင်ကျွန်တော်တို့ဒီကနေစပြီးတော့ session break ခွဲမယ်အဲ့တော့ကျွန်တော်တို့ဒီမှာကာစာထောက်မယ်ပြီးရင် break ထဲဝင်မယ် name page ဆိုအောင်နေလိုက်မယ်โอเคဒီမှာဆိုရင်session break နေပြီဆိုပြီးပေါ်သွားပြီပြီးတော့ကျွန်တော်ဒီကနေစပြီးတော့ session ခွဲမယ်ဒီစာသားတွေကိုကျွန်တော်နောက်ထပ်စာမျက်နှာတစ်ခုပို့မယ်ပေါ့နော်အဲ့တော့ကျွန်တော်ဒီမှာကာစာထောက်မယ်ပြီးတော့ရင် break နေပြီဆိုအောင်နေလိုက်မယ်အဲ့ဒါကျွန်တော်ဒီမှာ session ခွဲရပြီအဲ့တော့ကျွန်တော်တို့ဒီစာမျက်နှာဝယ်ရွေးပြီးတော့ landscape ပြောင်းကြည့်မယ်အဲ့တော့ကျွန်တော်ဒီမှာကာစာထောက်မယ်ပြီးရင် orientation landscape ဆိုတော့ပြောင်းလိုက်မယ်โอเคနော်အဲ့ဒါကျွန်တော်ဒီမှာဒီစာမျက်နှာဝယ်ရွေးပြီးတော့ landscape ပြောင်းသွားပြီပေါ့နော်အဲ့တော့ကျွန်တော်တို့ဒါလေးကိုပုံမှန်မြင်ကွင်းတိုင်းပြန်ကြည့်နေတယ်အဲ့တော့ကျွန်တော်တို့ view တော့ဝင်လိုက်မယ်ပြီးတော့ရင် one page ဆိုတော့ကျွန်တော်တို့ပြန်နှိပ်လိုက်မယ်โอเคဒါဆိုရင်ကျွန်တော်တို့ပုံမှန်တိုင်းပြန်ဖြစ်သွားပြီပြီးတော့ကျွန်တော်တို့ဒီမှာ hidden formatting option ကိုကျွန်တော်ပြန်ဖြောက်မှာပေါ့နော်အဲ့တော့ကျွန်တော် home နဲ့ဝင်လိုက်မယ်ပြီးတော့ရင်ကျွန်တော်ဒီနေရာမှာ hidden formatting option ဆိုတာလေးကိုပြန်နှိပ်လိုက်မယ်โอเคအဲ့တော့ကျွန်တော်ဒီမှာ session break နှိပ်ပြီဆိုတဲ့စာကြောင်းလေးပြောက်သွားပြီပေါ့နော်โอเคဒီမှာဆိုရင်စာမျက်နှာနှစ်ကိုကျွန်တော်တို့ landscape ပြောင်းလာတယ်โอเค content ကိုကျွန်တော် portrait ပြီးတော့ကျွန်တော်ဒီစာသားကိုပဲရွေးပြီးတော့ landscape ပြောင်းလာတယ်ပေါ့နော်ဒီမှာကျွန်တော်ပုံနေထည့်ခြင်းနဲ့ထည့်လို့ရတယ်ပေါ့နော်ဒါကကျွန်တော်တို့များသောအားဖြင့်ကျွန်တော်တို့ table စာမျက်နှာတွေပုံနေထည့်ထားတဲ့စာမျက်နှာတွေကိုရွေးပြီးတော့ landscape လုပ်တာများတယ်ပေါ့နော်နောက်တစ်ခုကကျွန်တော်တို့အရေးကြီးတဲ့စာသားတွေကိုအကျယ်ပြခြင်းတဲ့စာသားတွေကိုရွေးပြီးတော့ landscape ပြုလုပ်ကြတယ်ပေါ့နော်ဒီမှာကျွန်တော်ဥပမာအနေနဲ့ပြထားတာပေါ့နော်โอเคဒီမှာဆိုရင်ကျွန်တော် portrait ပြီးတော့ကျွန်တော်ဒီစာမျက်နှာကိုရွေးပြီးတော့ landscape လုပ်ထားတယ်โอเคနော်ဒါဆိုရင်ကျွန်တော် portrait ပေါ့နော်โอเคဒီလောက်ဆိုရင်ကျွန်တော်တို့ portrait နဲ့ရထားတဲ့စာမျက်နှာတွေအများကြီးတရားမှာကိုကြိုက်တဲ့စာမျက်နှာကိုပဲရွေးပြီးတော့ landscape ပြောင်းလို့ရမယ့်နည်းလမ်းလေးကိုနားလည်လောက်ပြီလို့ထင်ပါတယ်နောက်ထပ်နည်းပညာသင်ခန်းစာတွေကိုအသစ်တင်တိုင်းသိချင်တယ်ဆိုရင်တော့ကျွန်တော်တို့ရဲ့ channel လေးကို subscribe နေထားပြီးတော့ all ဆိုတာကိုရွေးထားနိုင်ပါတယ်ဒါမှသာသင်ခန်းစာအသစ်တင်တိုင်းသိရှိနိုင်မှာဖြစ်ပါတယ်ကျွန်တော်ဒီနေ့မျှဝေပေးတော့လဲသင်ခန်းစာလေးနဲ့ပတ်သက်ပြီးတော့တခုနားမလည်တာရှိရင်အခုဗီဒီယိုလေးရဲ့ comment box မှာမေးသွားလို့ရပါတယ်ဒီနေ့သင်ခန်းစာလေးကအားလုံးအတွက်အကျိုးရှိလိမ့်မယ်လို့မျှော်လင့်ပါတယ်နော်ဟုတ်ကဲ့ပါဒီနေ့တက်သင်ခန်းစာလေးကတော့ဒီလောက်ပါပဲနော်နောက်တက်သင်ခန်းစာတွေမှာကျွန်တော်တို့ပြန်တွေ့ကြပါမယ်အားလုံးပဲအဆင်ပြေကြပါစေခင်ဗျာ